မင်္ဂလာပါဗျာဘုရားမင်္ဂလာပါမင်္ဂလာပါမြန်မာပြည်သူလူထုများပြည်တော်စုညီကိုတော်များငင်းညာရေးကောင်စီနယူးယောက်မြို့အမေရိကန်ပြည်တော်စုမှဒီအစီအစဉ်ကိုမြန်မာပြည်သူများကိုတင်ပြပေးနေပါတယ်ကျွန်တော်ကတော့ငင်းညာရေးကောင်စီရဲ့အမေရိကန်နိုင်ငံဆိုင်ရာဒါရိုက်တာဆောင်နေဖြစ်ပါတယ်ကျွန်တော်မေးမြန်းမဲ့ပုဂ္ဂိုလ်ကတော့ရှီလီလုံရေးတော်ဘုံကြီးရဲ့အဓိကခေါင်းဆောင်တစ်ဦးဖြစ်ခဲ့တဲ့ကိုမွေးကြီးပါတယ်ကိုမွေးကြီးခင်ဗျာအခု Facebook ပေါ်မှာရိုဟင်ဂျာလို့နာမည်ပြောင်းထားတဲ့ဘန်ဂယ်လီတွေကသူတို့ကလွန်ခဲ့တဲ့နှစ်ပေါင်း1200တဲကရခိုင်ပြည်နယ်မှာနေထိုင်ခဲ့တဲ့အကြောင်းထုတ်ပြန်ဝါဒဖြန့်ကျက်တွေတွေ့နေရပါတယ်လွန်ခဲ့တဲ့10နှစ်လောက်ကဂျပန်နိုင်ငံမှာထုတ်တဲ့စာအုပ်ဖြန့်ချီရဲ့စာအုပ်တွေမှာလည်းဗမာဘာသာနဲ့ဖြန့်ချီရဲ့စာအုပ်တွေတွေ့ရပါတယ်ရိုဟင်ဂျာဟာဗမာတိုင်းရင်းသားဖြစ်ကြောင်းပထမဆုံးတမရာကြီးဆက်ရွှေတိုင်းရဲ့နာမည်ကိုအသုံးချပြီးတော့ဒီရိုဟင်ဂျာဘန်ဂယ်လီတွေဟာမြန်မာတိုင်းရင်းသားတတ်မှတ်မခံရရင်ရှမ်းပြည်ကိုပါမြန်မာရှမ်းတွေကိုပါပေါ့နော်မြန်မာတိုင်းရင်းသားဖြစ်မတတ်မှတ်သင့်ကြောင်းရိုဟင်ဂျာဘန်ဂယ်လီတွေဘက်ကအခြေမြစ်မရှိဝါဒဖြန့်ချီနေတာတွေကျွန်တော်တို့တွေ့ရပါတယ်ကိုမိုးကြီးအနေနဲ့ဘလူသဘောထားရက်တိရရှိတယ်လဲဆိုတော့ကျွန်တော်သိချင်ပါတယ်ဟုတ်ကဲ့အင်တာနက်နဲ့ Facebook ကိုတုံးချပြီးတော့အဲ့ဒီဘင်္ဂါလီရောညာလီတက်ကနေထောက်ခံတဲ့အုပ်စုတွေရတယ်ရခိုင်ပြည်မှာဘဝင်ကြလုံးနဲ့နှစ်ပေါင်း1200လောက်တည်းရတယ်ရောက်ရှိပြီးတော့သူတို့ဒီအခြေချနေနိုင်ခဲ့တဲ့လူမျိုးဖြစ်ကြောင်းအတိတ်ကမဟုတ်မှမဝါဒဖြန့်လာတယ်တက်လာပါတယ်ဟုတ်ပါနော်ကျွန်တော်တအားလဲအံ့ဩတယ်လုံးနဲ့နှစ်ပေါင်း1200ဆိုတာကျွန်တော်တို့မနော်ထာမင်းတော်ကနမ်းမတက်ရဘူးဟုတ်ပါနော်ကျွန်တော်တို့တိုင်းပြည်ပထမဆုံးမြန်မာနိုင်ငံတော်ကြီးကိုစတင်တပ်ပတ်လိုက်တယ်။ဘရောင်းမြန်မာနိုင်ငံတော်ကြီးကိုစတင်ဒီထောင်တဲ့မင်းကောင်းမင်းမတ်ဟုတ်ကဲ့အနော်ထာ AD တစ်တည်းလီလီဟုတ်ကဲ့စတိရစီဟုတ်ကဲ့ပြောရလို့ကျန်လုံးဝနှစ်ပေါင်း900ဆိုနှစ်ပေါင်း1000ပေါ့ဗျ1000မပြည့်သေးပါဟုတ်ကဲ့လုံးဝနှစ်ပေါင်း1000မပြည့်သေးပြရမှာနော်ထာမင်းကနေလို့နောင်တော်စုတ်ကလေးကိုမြင်းကပါမှာစီချင်းထိုးပြီးတော့ပကံရဲ့ထင်းနှောင်းတိတ်ပိုက်ပြီးတော့ဗမာမနိုင်ငံတို့ခြောင်ခဲ့ကြဗျာဟုတ်ကဲ့ဒါအကုန်သိပါမယ်ဟုတ်ကဲ့ဗမာဗမာနိုင်ငံတို့ကတော့နှစ်ထောင်မပြည့်သေးဘူးဟုတ်ကဲ့ဗမာနိုင်ငံတို့ကြီးမထူထောင်ငင်နေရဘူးအခါရမှာရိုဟင်ညာတွေရောက်နေတယ်ဆိုတဲ့ကိစ္စဒါကျွန်တော်မဟုတ်မတရားအဓိပ္ပာယ်မရှိတဲ့ဝါဒဖြန့်ကျက်ဖြစ်တယ်ကျွန်တော်ဒီနေရာကနေအဲ့ဒီဝါဒဖြန့်တဲ့ပုံကိုအားလုံးအတင်းနဲ့ရှုတ်ချကျွန်တော်တို့လက်ရှုတ်ချပါတယ်နော်တကယ်ကိုရှိနေရဲ့ခေလုံးဝလက်မခံဘူးနော်ပကံပြည်တော်မတရားသေးဘူးရိုဟင်ညာကြခံရောက်နေပြီဆိုတဲ့ကိစ္စကြားလို့တော့မကောင်းတဲ့ကိစ္စဖြစ်တယ်ဟုတ်ကဲ့နော်နံပါတ်1ပရမောင်းတောင်းမနိုင်ငံတမရဂျီဆက်ရွှေတိုက်ကနေပြီးတော့ကြိုးခဲ့တယ်ဆိုပြီးတော့ဝါရဖြန့်နေအင်တာနက်ဖေးဘွတ်ဆိုတာဘဝင်ကြရနေပြီဟုတ်ကဲ့ဘဝင်ကြတွေ့ကိုမြန်မာတိုင်းရင်းသားဖြစ်မတတ်မှတ်လို့ရှင်ရှမ်းနေ ው တော့မြန်မာတိုင်းရင်းသားမလို့မတတ်မှတ်နေတော့ဆိုပြီးတော့တမရဆက်ရွှေတိုက်ရှေ့ဆိုးတဲ့ပြည်နယ်ပေါ့ဗျာဝါရဖြန့်နေကျွန်တော်တခါမှလည်းဆက်ရှိတာအဲ့လိုပြောခဲ့ရတာကြားလည်းမကြားဘူးဟုတ်ပါဘူးထောက်ထားလည်းမရှိဘူးဟုတ်ပါဘူးကျွန်တော်မကြားဘူးမရှိဘူးလုံးဝလည်းမရှိဘူးဟုတ်ပါဒါတမဆက်ရှိတဲ့ဂိုဒိခါကြားလာအောင်ရိုညာတွေကနေတုံးလာတာပြီးတော့ရိုင်ဂျာကဗမာတွေကနေတိုင်းရင်းသားဖြစ်တဲ့လက်မခံလို့ရှင်မြန်မာနိုင်ငံရှိတဲ့တွဲမှာညီညွတ်စွာနေတဲ့တိုင်းရင်းသားတွေရှမ်းနေဗမာတွေကရင်တွေကချင်တွေကြားမှာမစားတဲ့အနေကိုတဲ့နဲ့ပတ်မယ်ဆိုရင်ကျွန်တော်ရိုညာလောက်လာတယ်ဟုတ်ကဲ့တော့ရိုညာနှစ်တန်းရှိနေတဲ့ကိစ္စကတခိုင်ပြည်နယ်ထဲမှာခပ်ပေါ်ပေါ်ကိစ္စမဟုတ်ဘူးဟုတ်ကဲ့မြန်မာနိုင်ငံတော်အစိုးရနဲ့မြန်မာတပ်မတော်ဘူးမြန်မာနိုင်ငံကြီးအတိုက်ခံကောင်းဆောင်ဒေါ်ဆန်းစုကြည်ရောနိုင်ငံကြီးအင်အားစုအားလုံးရောတခိုင်တိုင်းရင်းသားတွေအကုန်လုံးကိုကျွန်တော်ထပ်ပြီးသတိပေးလိုက်မယ်ဒီနေရာနေဟုတ်ကဲ့ရိုညာကိစ္စကလွတ်လပ်ရေးရပြည်ရဆိုးရဆက်ဆက်ကနေပြီးဒီကိစ္စကိုဖွာပြီးခိုင်ရတယ်ဟုတ်ကဲ့ဘာလို့လဲလွတ်လပ်ရေးရလာပြီးအချင်းဆက်ပြီးတော့အစိုးရအဆက်ဆက်မှာတိုင်းပြည်ကိုစနေတရအုပ်ချုပ်နိုင်တဲ့ဓာတ်မရှိဘူးအားနေနေဟုတ်အဲ့တော့သူတို့အစိုးရရဲ့အာဏာနဲ့တန်တဲ့လုပ်ငန်းစဉ်တွေကိုလုပ်တဲ့အခါမှာရခိုင်ဘူတိတော်မောင်းတော့မှာဖြစ်နေတဲ့ကိစ္စကတန်တဲ့ကိစ္စတွေလာထိခိုက်ပြီးတော့မီးကူးလာမှာဆိုလို့ဆိုပြီးတော့ဒီကိစ္စကိုစီးမီလို့လည်းပဲကုခဲ့ရတယ်တကယ်ပြောရတဲ့စီးနေမှာကုခဲ့တယ်ဟုတ်ကဲ့အဲ့ဒါကစားစားဒီကောင်ကပွားလာတယ်ကန်ဆာလိုပဲဟုတ်ကဲ့အခုအရန်ကိုကြီးမားလာနေပြီကျွန်တော်တို့ကဒီကိစ္စကိုဖိလို့ပဲမှရတော့အသားနေဟုတ်ကဲ့နော်ကျွန်တော်တို့ရှင်းတော့ကန်ဆာဖြစ်တဲ့ကောင်ဖိလို့ပဲမှရတော့ဒီအောင်ဆက်ပြီးခုနေလို့မရတော့ဘူးကျွန်တော်တို့ကဘာလို့လဲဆိုတော့ကျွန်တော်ကြားဦးရ1824အင်္ဂလိပ်ဘာသာပရမစစ်ပွဲဖြစ်တဲ့အခါမှာအဲ့ဒီအားစားဖြစ်တယ်ဟုတ်တယ်နော်ဒီစင်ပြူကျုံးကိုနေသူ့ပိုင်းနဲ့ငါးပိုင်းနဲ့
ဆိုတဲ့ဟာနေစဖြစ်တဲ့ခါကျတော့စစ်သူကြီးမာဘန်နာတက်ကခြိတက်သွားတာနေတော့တန်ဝါတိုက်ပွဲတွေဖြစ်ပြီးတော့အင်းအိမ်မှာပရမစဘမှာမာဘန်နာတက်တရဒီစစ်ကောင်းတိတိမ့်ပိုင်နိုင်ခဲ့ဟုတ်ကဲ့အဲ့ပုံမှာဗမာတက်မလို့တိုက်ရိုက်ဆွမ်းရင်အယမ်းမြင့်မားတော့တယ်ပဲခင်ဗျီပရိချာတက်မလို့ကျွန်တော်တို့ရှုံးသွားတယ်နော်နောက်ဘက်ကနေပြီးတော့ဒီချက်တက်တွေကနေရန်ကုန်နဲ့ဆက်ပတ်ပြီးဝင်လာတဲ့ခါကျတော့စစ်သမောနဲ့ဝင်လာတဲ့ခါကျတော့မာဘန်လာတက်တွေအကုန်လုံးကတော့ကျောင်းအောင်နေပြီးတော့စစ်ကိုထိုးခံဖြစ်သွားတော့ဗျာရှုံးသွားတယ်ဒါဗမာတက်မလို့ညံ့လို့မဟုတ်ဘူးကျွန်တော်တို့ဗမာတက်မလို့ခင်ဗျီတက်မလို့မဟုတ်ဘူးဒီချက်တက်မလို့ကတကဘာလုံးကိုစိုးရတက်မလို့ဆိုတော့မအင်အားကြီးမမြောက်လို့ရှုံးသွားတာဟုတ်ကဲ့အဲ့တော့ဒီမြားကနေစဖြစ်ခဲ့တယ်ဆိုရဲအယူပေါ့ဗျာမြန်မာကောင်းအောင်ဆက်ဆက်ကနေပြီးတော့ဒီရဲ့အတိတ်မရှိဘူးမင်္ဂလာမရှိတဲ့သဘောအောင်မြင်ဖို့တဲ့နေရာရှုံးပြီပေါ့ဗျာရခိုင်ဝူဒီတော်မောင်းတော့ရှုံးပြီဖြစ်ခဲ့ဘူးလေစစ်ဆဆိုးတဲ့နေရာဘူးဗျာဟုတ်ကဲ့အဲ့ဒီကိုတတ်မပြီးချောင်းနေကျွန်တော်ယူဆတယ်မဟုတ်ဘူးဗျာကျွန်တော်တို့ကအခုကျွန်တော်တို့တမန်တော်ဥသိင်းရဲ့အဆိုရနဲ့ကျွန်တော်တို့လက်ရှိဒီမှာကောင်းတော့နေအကုန်လုံးကနေဒီကိစ္စကိုပေါ်ပေါ်ထားလို့ရှိရင်ကျွန်တော်တိုင်းပြည်သားဆုံးတော့မှာဟုတ်ကဲ့နော်အခုလို့လို့ရှိရင်ဒါခိုင်တိုင်းသားတွေနိုင်ငံမှာရှိတယ် overseas မှာအများကြီးပဲဟုတ်ကဲ့ဒါပေမဲ့အများစုကရုံးကန်လို့ရှားနေတယ်စောင်းဝတ်နေတယ်ဟုတ်ကဲ့အိမ်တွေပတ်စံပို့ပေးနေတာဗမာပြည်ကိုဟုတ်ကဲ့ဆိုချမ်းရတာတွေဘုံကြောင့်စားရတော့နေတဲ့အဆင့်တွေပဲဟုတ်ကဲ့ချမ်းရတာရခိုင်တွေကနည်းတယ်ဟုတ်ကဲ့ရုံးကန်တွေကရခိုင်တွေကများတယ်ပြပါမှာဟုတ်ဗမာတွေလည်းဒီလိုပဲရုံးကန်တွေကဗမာအများစုဗမာပြည်ကဂျီတော်တွေအဖွားတွေအမေတွေအဖေတွေညီမောင်မောင်မတွေရှင်ပြူလာတွေတာရင်းနာတွေငွေပို့နေကြတာဟုတ်ကဲ့ဆိုတော့ချမ်းသာတွေဖြစ်လာကြစားရတော့တဲ့လူတွေပဲဟုတ်ဒါပေမဲ့အဲ့ဘယ်မှာဒီရိုဟင်ညာတွေနောက်မှာရှိတယ်ကဘာကြီးကဟုတ်အန်ချန်ကဟုတ်သူတို့မှာဘာသာရေးကိုအခြေခံတဲ့အင်အားစုကြီးရှိတယ်ဟုတ်ရိုဟင်ညာမဟုတ်တော့လဲဘင်္ဂါလီမဟုတ်တော့လဲပဲဟုတ်ရိုဟင်ညာမဟုတ်ပဲဘွေဘင်္ဂါလီမဟုတ်ပဲအဲ့ဒီရိုဟင်ညာဒီမြန်မြန်ရရှိဖို့တဲ့ပြည်နယ်ရရှိဖို့တဲ့ဇခိုင်မှာတိုင်းရင်းသားရဖို့တဲ့မြန်မာနိုင်ငံမှာတိုင်းရင်းသားရဖို့တဲ့ဇခိုင်မျိုးပေါ်မှာမြန်မာမျိုးပေါ်မှာရိုဟင်ညာပြည်နယ်ဆိုတာပေါ်လာဖို့အတွက်လောက်ပဲပုံဘီလီယံနဲ့ချီကုန်ပြိမဲ့ဖွဲ့စီတကုန်ရှိနေဟုတ်ကဲ့ရှိလို့လဲကျွန်တော်တို့ပြပမှာရှိတဲ့တရားနာရီနဲ့ပြပမှာရှိတဲ့နိုင်ငံရေးဒုစရနဲ့မြန်မာကောင်းတော်နဲ့အကုန်လုံးတို့အိတ်တွေထည့်လိုက်တာပဲအဲ့လူတွေပေးတဲ့ပတ်စံတွေအဲ့အဖွဲ့စီတွေကပေးတဲ့ပတ်စံတွေတနည်းမို့တနည်းအနေနဲ့အညာစားဟားမိတဲ့ခါကျတော့သူတို့စားဖို့သူကျေစုပေါ့ဗျာမပြောရမဆိုရင်သူ့ပိတ်နာစီရဲ့ဘောကတော့သွားကြတယ်အဖြစ်မှန်ကိုသိပေမဲ့ကိုကစားဟားမိပြီလေဗျာကျေစုတွေမကင်းအောင်မရအောင်ဖြစ်သွားကြတယ်နှစ်ပေါင်းရှင်းလေးလုံးဝဆောက်လို့ရှင်24နှစ်အတွင်းမှာအဲ့ဒါကြတော့ကိုယ့်ရဲ့ယုံကြည်ချက်တွေကိုတော့ရှိတော်ညာလည်းပြောရရတော့အကုန်လုံးအဲ့တထက်ပြီးဝယ်ထားလိုက်တာရိုညာတွေကဝယ်ထားပြီးပြီဒိုညာတွေကပတ်စံရှိနောက်ပဲမှာရိုညာဆင်းရဲတယ်ဒါရိုညာတွေကိုထောက်ခံနေတဲ့နောက်ကအဖွဲ့စီကပတ်စံရှိတယ်စခိုင်တွေကနောက်မှပတ်စံမရှိဘူးမြန်မာတွေကတော့ပတ်စံမရှိဘူးကဘာကြီးကပတ်စံငွေကအဓိကဆိုတော့ကျွန်တော်တို့ကမှန်နေမဲ့ကျွန်တော်တို့ခိုင်တိုင်းသားတွေကမီဒီယာမှာကျွန်တော်တို့ရှုံးနေတယ်အခုရပိုင်းလာပါလိမ့်ကြမှာမီဒီယာကနေပြီးတော့သဘောပေါက်လာတယ်အမေရိကန်ကသဘောပေါက်လာတယ်ညင်းကြပါဘူးဘယ်ဟာအဖြစ်ဘယ်ဟာအမဲလဲဆိုတာဟုတ်ကဲ့နော်အဲ့ဒါကြတော့ရိုညာတွေကရက်တီပေးခဲ့တဲ့ဒေသနာတွေရိုညာတွေကရက်တီပေးခဲ့တဲ့နိုင်ငံရေးကောင်းဆောင်တွေအကုန်လုံးကျွန်တော်တို့မျက်နှာတွေကကျွန်တော်ဘလူးဘလူးဘလူးပြောင်းကိုပဲထည့်နေကြတော့ဘယ်တော့မှမမာပြန်လာကြပါဘူးဟုတ်ကဲ့ AI မြစ်ကိုတင်လို့ဘယ်တော့မှပြန်လာနေတော့ဟုတ်ကဲ့တင်လို့ပကံမီကိုဘယ်တော့မှပြန်လာနေတော့တင်လို့ရွှေဝန်ဘရားကိုဘယ်တော့မှလာမပုံနေတော့ဟုတ်ကဲ့တင်လို့စာကျွန်တော်ရှိဟုတ်ကဲ့ကျွန်တော်ဒီနေ့ပြောချင်တယ်ကျွန်တော်တို့ခုခင်ဗျားတို့ကျွန်တော်စကားပြောမယ်တရားမမရဘူးဟုတ်ကဲ့ကျွန်တော်တို့အလုပ်ကျွန်တော်တို့လုပ်ရကြရတယ်အလုပ်အားတဲ့အချိန်လေးမှာကုတ်ကပ်ပြီးတော့ဒီလိုညောင်းသူများအိတ်နေတဲ့အချိန်မှာကျွန်တော်ဒီအောင်ပြောနေတာဟုတ်ကဲ့အမေရိကန်တတိယလုံးအိတ်နေဟုတ်ကဲ့ဖတ်ရတာကမရဘူးကျွန်တော်တို့အမျိုးသားကြီးကျွန်တော်ပြောနေဟုတ်ကဲ့ဟုတ်တယ်နော်ဟုတ်ကဲ့တရားမမရဘူးဟုတ်ဘုံညာရှင်ဘုံခံမယ်ဟုတ်ကဲ့လူဆိုတာတနေ့တင်လို့တွေပဲကြာမင်းရဲ့ညံတေးကြမယ်မတေးခင်အသက်ရှင်တဲ့ကာလမှာကို့အမျိုးသားသနာဘာသာအလို့ပါတန်းလာပဲကိုတိုင်းရင်းသားကြီးပဲမမှန်ငါပြောပြီးတော့တေသွားမြက်တယ်ဟုတ်တော့ကျွန်တော်ယူဆတယ်ဟုတ်အဲ့ဒီအတွက်ကြောင့်အခုလို့မဟုတ်မတရားဝါရဖြန့်နေငွေအားတိုးပြီးတော့ဝါရဖြန့်နေတယ်လုံးဝထောက်နေရတဲ့နေရာတဲ့အကုန်လုံးအဲ့ဒီဖြန့်နေတဲ့ဗမာကောင်းဆောင်တွေဗမာပြည်ထဲရဲ့ဘုံညာကောင်းဆောင်ပြည်ပဘုံညာကောင်းဆောင်တွေကိုဝါရဖြန့်နေတဲ့ဒေသနာတွေပေါ့မဟုတ်မတရားအဲ့ဟာတွေပြောပြီးတဲ့ဗမာနိုင်ငံရဲ့ကောင်းဆောင်တွေအကုန်လုံးကိုကျွန်တော်ဒီနေရာနေတော့လုံးဝရှုတ်ချတယ်ပြည်ကျွန်တော်အတီးလေးဖြောနော်တခါအဲ့ဒါသဘောရပါဘူး။ရခိုင်တိုင်းသားတွေစီးရဲဗမာတွေစီးရဲဆိုရင်ကျွန်တော်တို့ဘက်ကရက်တည်မယ်။ကျွန်တော်ကောင်းတော့တမန်။ဟုတ်။ကျွန်တော်တို့ဘက်ကဗမာတက်တော့ရက်တည်လို့ရှိရင်ဗမာတက်မလို့ကျွန်တော်ထောက်ကန်မယ်။ဟုတ်။ကျွန်တော်တို့ဘက်ကနေတမန်ဦးသိန်းရက်တည်လို့ရှိရင်တမန်ဦးသိန်းကျွန်တော်ထောက်ကန်မယ်။ဟုတ်။ကျွန်တော်တို့တိုင်းရင်းသားတွေဘက်ကနေပြီးတော့ဒေါ်ဆန်းစုကြည်ကာဝယ်ထောက်ကန်လို့ရှိရင်ဒေါ်ဆန်းစုကြည်ကျွန်တော်ထောက်ကန်မယ်။လက်တွေ့ကြတယ်ကျွန်တော်တို့။ဟုတ်ကဲ့။ဘုံကျော်ဆန်းပြောတယ်လို့ပဲ။ဘုံကျော်ဆန်းဖီမာရှက်ဘူလန်ဆန်းကိုဘာပြောလဲဆိုတော့မာရှက်ဆန်းကပြောတယ်ခင်ဗျားကဘုံကကျွန်တော်တို့တိုက်ခဲ့တယ်။ဘုံကျော်ကျွန်တော်ဘာခင်ဗျားလာပေါင်းလဲလို့စလင်းကနေဘုံကျော်ဆန်းကိုမေးတယ်
ဘုโจပြောတာရှင်းတယ်ကျောခင်ဗျားတို့ကဘုရောတိုက်ခဲ့တယ်ခင်ဗျားတို့ကဘုစစ်နိုင်နေပြီလေစစ်နိုင်လို့ခင်ဗျားတို့ပေါင်းတာပေါ့လေစစ်မနိုင်ခင်ဗျားတို့ကျုပ်ပဲပေါင်းမလဲရှင်းနေတာပဲကျွန်တော်တို့တိုင်းရင်းသားတွေလူလူကိုယက်တီပြီးတဲ့အစိုးရကိုကျွန်တော်တို့ထောက်ခံတယ်ကျွန်တော်တို့တိုင်းရင်းသားလူလူတွေကယက်တီပြီးတဲ့နိုင်ငံရေးကောင်းကိုကျွန်တော်ထောက်ခံတယ်เนาะအဲ့တော့မဟုတ်ပတရားဝါဒဖြန့်နေတဲ့ဒီဘက်မှာရှိနေတဲ့ဒီထောက်နေရာတွေကနေလာတို့သနာ78တက်ကဘာပြောတာလို့ညာပြောတာလို့အကုန်လုံးကြည်ရန်ကျုပ်လုတ်ချန်နေဖြစ်တယ်လုံးဝရှုပ်ချပြီးတော့ရခိုင်ဒီနှစ်ပေါင်းထောင်နဲ့ချီပြီးတော့ရခိုင်ပြည်နယ်ထဲမှာနေလာတဲ့ခါမှာရခိုင်ပြည်မှာဘယ်ပင်လာလိမ့်မှမရှိဘူးအတူမှမရှိဘယ်လိုရင်းနာမှမရှိဘူးဟုတ်ရခိုင်ကမြန်မာကြီးတွေဟုတ်တကယ်တော့ကျွန်တော်တို့တိဘက်ကိုယ်မင်းများတွေလူစစ်နာခဲ့တဲ့မျိုးတွေရခိုင်ထဲမှာညီကိုအုပ်စုတစုကနေပြီးတော့အရာပြောင်းသွားနေပြီးတော့ကျွန်တော်တို့ချင်းချင်းချင်းပေါင်းကိုကြော်ပြီးတော့ရခိုင်ပြည်ကိုဝင်သွားတာဟုတ်ကဲ့စကားပေါ်တော့ရခိုင်ထဲမှာမှနေတာစကားတွေပဲအတန်ဝဲသွားတယ်တဘောရခိုင်ကြီးတဝဲကြီးဖိတ်အတန်ခွဲပါမှာဖြစ်တယ်ဟုတ်ကဲ့ဂျန်သွားတာတခါနဲ့စကားကိုရန်ကြီးပြောတာဟုတ်တယ်နော်အဲ့တော့ကျွန်တော်တို့တိုင်းရင်းသားအကုန်လုံးကဒီတရား36ပုံတော့တခုမှမဆက်နွယ်နေကြတယ်တရား36နော်ကျွန်တော်ဒီမိုကရေစီဒီမနိုင်ငံရဖို့အရေးကြီးပါတယ်ဟုတ်ပါတယ်လူ့ခွင့်ရဖို့အရေးကြီးတယ်ဟုတ်ပါတယ်ဒီမိုကရေစီအစိုးရပေါ်လာဖို့အရေးကြီးတယ်ဟုတ်ပါတယ်အဲ့တက်လို့အရေးကြီးတယ်လို့ပဲကျွန်တော်တို့ရဲ့အချုပ်ချာအာဏာကိုတလက်မှမမထိပဲနဲ့ကျွန်တော်တို့ဒီတည်တမ်းမှုဆိုတဲ့ဟာလေကျွန်တော်တို့တိုင်းပြည်ကိုချစ်တဲ့ခေါင်းဆောင်နိုင်ခေါင်းဆောင်နိုင်နဲ့တာဝန်နိုင်ငံသားတိုင်းရဲ့တာဝန်ဖြစ်တယ်ဆိုတော့ကျွန်တော်ဒီနေရာနဲ့သတိပြုလိုက်ကြပါစို့ဟုတ်ကဲ့ကျေးဇူးတင်ပါတယ်